ဒီစကားလေးကတော့ဒါကျွန်တော်ရဲ့ပထမဆုံးစကားလေးပါဟိုကျွန်တော်အရင်ကတော့ဒီလိုစကားမျိုးတကားမမြိုက်ဘူးအဲ့တော့ဒီကားကတော့ကျွန်တော်ရဲ့ဒါစိန်ခေါ်မှုလို့လည်းပြောလို့ရပါဘောနော်ပထမဆုံးရရတဲ့ဒီစကားလေးဖြစ်ပါတယ်ဟုတ်ညာဒီကားနဲ့ပတ်သက်တဲ့ဒီ reference ကြီးရတယ်ဒီကားသူတို့ဒီ wine lab ဖြစ်တဲ့အတွက်သူတို့နှစ်ယောက်ရဲ့ဒီroman ဖြစ်မဲ့စင်းလေးပေါ့အဓိကကျွန်တော်ဒီကားမှာတော့အရင်တော့ roman တွေတော့မလုပ်ထားပါဘူးတောင်တဲ့တယောက်ဒီအဓိကတန်ရောစင်လေးကျွန်တော်တယောက်ကိုဒီထဲမှာရှိရတန်ရောစင်လေးတွေကိုတစ်ခိုးလေးဖြစ်နေဆိုတော့အမျိုးလေးပဲအဓိကပြလာတာပါကျွန်တော်ဒီရှိပိုင်းစင်းတွေတော်များများတော့ကျွန်တော်တက်ကဒီကျွန်တော်ခရိုင်းချိန်နေကြဒရမာလိုမျိုးပဲပေါ်ပေါ်ပါပါနဲ့ရရတဲ့စင်းတွေဆိုတော့အရင်ကက်ကဲပါအောင်အဲ့တော့နောက်ဆုံး ending scene ပေါ့နော် ending scene ဆိုလို့ရှိရင်တော့ကျွန်တော်တစ်ဖက်ကိုပဲဒီဟိုပေါ့ဆိုပါတော့နှစ်ယောက်ရိုက်တယ်ဆိုလို့ရှိရင်တစ်ချမ်းအောင်ပဲကျွန်တော်အရင်ရိုက်တယ်ရိုက်တဲ့ချိန်မှာလည်းအခေါက်ပေါင်းများစွာရိုက်ရတယ်ပေါ့နော်တို့ရဲ့ဒီစိတ်ခံစားချက် idea တွေပါလေချိန်ရတဲ့အခါကျတော့အဲ့ခါအဲ့ scene ကတော့ကျွန်တော်တွေ့ကတော့ဒီကားမှာအခက်အခဲဆုံး scene ပါတယ်ဆောင်းပေါ့နော်ပြောဆောင်ကဒီဥတုသာပါတယ်။နောက်ထက်အောင်ဆိုင်ပါတယ်။မင်းဖုံးမြက်ပါမယ်။ရစုမရာဆန်ပါတော့။ဒီလေးရောက်နဲ့ကျွန်တော်ဒီကားလေးကိုရိုက်တာပါ။ဥတုသာကတော့တပါရင်းလည်းဖြစ်တယ်။သူလူပညာလောကမှာလည်းတော်ကဲကိုတော်တဲ့သူဆိုတော့အသူစီကလည်းကျွန်တော်တချို့ဟာလေဆိုလို့ရင်ကဘလိုလေးတော့ပို့ပြီးတော့အစဉ်ပြေတယ်ဘလိုလေးရောကောင်းတယ်ဆိုတော့ဟာမျိုးကျွန်တော်ရပါတယ်။ဒီဂျန်နဲ့မင်းသားနှစ်ယောက်ပါတော့။မင်းသားနှစ်ယောက်ကြတော့ပြန်လာရသူတို့ဇနန်းလွဲတွေမှာသူတို့ရိုက်နေတယ်ပြင်မှာလည်းလက်ရှိသူတို့စကားရိုက်နေတယ်သူတွေဖြစ်တယ်။အဲ့ဒါဒီကားကတော့ wine love ဖြစ်တဲ့အတွက်သူတို့နှစ်ယောက်တည်းလည်းဒါ first time စိတ်ကောမှုတစ်ခုပဲ။ဘယ်လိုမှသူတို့ဒီ wine love character ကိုသူတို့ဝင်အောင်ပေါ့နော်။ဝင်အောင်ရိုက်ပြင်ဆင်ရတယ်။ရက်ခွဲမမကတော့ဒီကတော့ကျွန်တော်လိုချင်တဲ့အားရယ်သူတို့ဖြစ်ချင်တာလေးတွေကိုညှိနှိုင်းပြီးတော့ကျွန်တော်တို့ဒီကားလေးကိုအကောင်းဆုံးရိုက်ခဲ့တာပါ။ဒီကားလေးရပါတော့ဒီညီမနိုင်ငံမှာပထမဆုံးရပြတဲ့ဒီ point love ဇာတ်လမ်းတို့လေးဖြစ်တယ်ပေါ့နော်အဲ့ဒါကျွန်တော်ကလည်းဒီကားပထမဆုံးရကြဖြစ်တဲ့အတွက်အခက်အခဲတွေတော့အများကြီးရှိရဲ့ပြီးတော့ကျွန်တော်လိုအပ်ချက်တွေလည်းအများကြီးရှိတယ်ပေါ့နော်အဲ့တော့ပြည်သက်ကြီးကနေဒီလိုအပ်ချက်လေးတွေကိုလည်းအကောင်းဆုံးစာနာပြီးတော့ဒီကားလေးကိုအားပေးပါလို့ကျွန်တော်ပြောချင်ပါတယ်ဟုတ်